Sabundipa liya tau chu thuri piyata tana Aungi kene kare tau ya Khong da ba ma chu re oya liu ni ma Nyi ta ya sa ta na wi si ki khong lu la ki sha ye vi ra Mahabori tadana tuya Mahabori adipri pama Nayaka siya Eka mahatadma Sotika dasa Badaluna Nayara tisya Tato punasangani Sayidu mingala Sidwe Chide luwi Sabundipa liya tau chu thuri piyata tana Aungi kene ma kare tau ya Khong da ba ma chu re mola miu ni ma Nyi ta ya sa ta na wi si ki lu la ki sha ye vi ra Mahabori tadana tuya Mahabori adipri pama Nayaka siyaro Eka mahatadma Sotika dasa Badaluna Nayara tisya Tato punasangani Sayidu mingala Sidwe chide luwisa Pori jatau Nayaka usho Badana Nayara siyaro Ateya yo Shilura Tadana roju Tewu tayue naisiya Winiya nya tata Tadya webi Kiluwiya Yahi kai chilura Yabi tetai Chama chana Tadana tuni Pori jatau Nayaka usho Badana Nayara siyaro Ateya yo Shilura Tadana roju Tewu tayue naisiya Winiya nya tata Tadya webi Kiluwiya Yahi kai chilura Yabi tetai Chama chana Tadana tuni Sati chachwe Wiye kani ma Sakai tai diwe yune Ywa che ywa lire Kamiro uchomya ne Mero do somya ilu ma Yuma pekri
ba mengala ze du ta ba mengala ze du ta ba mengala ni dam phya bai Nyama taki twasi chinga Nyama taki twasi chinga Tatong tong ya ne Chao se khuna khu adi pyu re Thu mya po ke Tabo rwe sang Sali ye san luen Phwa tang sin di Maha Bodhi Thadana pyu thana chau ma Adipati Maha Nayaka Eka Maha Tatama Sotika Taza Paranda Nayara Ashin tu mya i Tất đỏ khuôn xe ngán nè bì Xây yê đu tập hình bố nè Quý giả đá mình là tập hình bố xin nuôi ya rồi Có mấy chỗ đấy Hê Yà bè yòa mà Màu hà nhô yê Ông mình là phô yê cả Xí lô tăng Sô ra chá chá bà tụ tụ nô gà Được
တူမေတ္တာကနာမိပါဗျာဘုရားဒုက္ခကုရိယနိရောဓနဲ့မေတ္တာတရားလေးသစ္စာကိုဘုရားမကူပြနာမှုညာဖြင့်မိမိအလိုလိုကိုယ်တော်တည်နာမှုတော်များစွာဗျာဒီဝိမြတ်လာစွာသောမေတ္တာတော်ရေကိုကနာမိတောင်းခါမာဤခံယူပါသည်ရှင်ဗျာဓမ္မတမလေးပါဘုလေးပါနိဗ္ဗာန်ပြည့်ပြပရိယတ်တိဟူသောဇေဘသောတရားတော်မြတ်ဤဒီဝိမြတ်လာစွာသောမေတ္တာတော်ရေကိုကနာမိတောင်းခါမာဤခံယူပါသည်ရှင်ဗျာသံဃတမေတ္တာလေးပါမေတ္တာလေးပါရှင်းပါသောအရိယာသံဃာတော်ရှင်သူများနဲ့ပရိယတ်တိသာသနာပရိပတ်တိသာသနာပရိဝေဒသာသနာသုံးရကိုထုတ်ချင်သွားတိရဆိုင်နေတော့သာသနာတာဝန်ကျေပြုစွာထမ်းဆောင်နေကြကုန်တော့ယခုရှိတဲ့သမှုတွေသံဃာတော်ရှင်သူများများဤဒီဝေပြလာစွာသောမေတ္တာတော်ရေကိုအနာမိတောင်းကပါဤခံယူပါ၏ရှင်ဘုရားအနာမိတောင်းကပါဤခံယူပါ၏ရှင်ဘုရားမာတာပိတ္တမြတ်မို့ထုံမကကျူတိကျေစုအနန္တကြီးစွာကုန်၏မိခင်ပါခင်ကျေစုရှင်များဤဒီဝေပြလာစွာသောမေတ္တာတော်ရေကိုအနာမိတောင်းကပါဤခံယူပါ၏ရှင်ဘုရားအနာမိတောင်းကပါဤခံယူပါ၏ရှင်ဘုရားအတရိယတနာပဲ့ပြင်းသုံးပြင်းဆုံးမှာဟောဝါဒပေးကြကုန်သောလောကီပညာဖြာဖြာလောကုတ္တရာပညာဖြာဖြာဝါမချောင်းနာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတိအောင်သောတိဆုံးမှာဟောဝါဒပေးကြကုန်သောသိစရာမြင်စရာကြားစရာသိစရာမြင်စရာကြားစရာပါဝိတိဆရာသခင်ကျေးဇူးရှင်များ၏ဒီဝေမြတ်လာသောမေတ္တာတော်ရေကိုအနာမိတောင်းခံပါ၏ခံယူပါ၏ရှင်ဘုရားအနာမိတောင်းခံပါ၏ခံယူပါ၏ရှင်ဘုရားတရားတန်ခါရဏသုံးပါးနိဗ္ဗာန်ဗျာအာစရိယအပါဝင်အနန္တောအနန္တ၅ပါးဥဒိဋ္ဌာ၍ဒီနေ့ချိန်ကမှာမြတ်စွာဘုရား၏သာသနာတော်ကြီးအတွန့်ရှည်ရာတိတ္တခိုင်မြဲအောင်သာသနာတော်ကြီးကိုဖြစ်တည်နာခိုင်မြဲနိုင်စေခြင်းကသာသနာပြုပုဂ္ဂိုလ်ကြီးဖြစ်တဲ့မဟာဗောဓိတထောင်ဆရာတော်ဖြစ်တဲ့မဟာဗောဓိသာသနာပြုဌာနချုပ်ကြီးမှာအဓိပတိမဟာနာယကအကမဟာတတ္တမဇောတိကတကမရန္တနာယကရှင်သူမြတ်ဤတက်တော်85နှစ်ပြည့်သိရတုတပင်းပွဲဆင်နွဲသည့်ဝိဇာတမေကလာဝေဘွားတတ်စီတဘောရဲလာပြီတဘောရဲလာစား14ရက်နေ့မှာဝေဘွားတတ်စီနဲ့ဝိဇာတမေကလာပွဲနဲ့သိရတုမေကလာတပင်းပွဲဆင်နွဲရပြီယခုကအားလုံးသောဘုရားဘာသာတော်ဝင်သူတော်စင်များကနေပြီးတော့သူတို့ကဲကဲနဲ့ဆရာတော်ဘုရားကြီးသက်တော်ရာတော်ရှင်နိုင်စေခြင်းကဆရာတော်ကြီးဒီကံကရကံကဝိဓုပါရကုမြောက်သက္ကတတော်မူသောကနာစရိယကနာပါလောကလစ္စီပေတလသိက္ခာကာမဘုဒ္ဓတာခန္ဓာတရဝိတယကဂုံထုနဲ့ပြည့်စုံတော်မူသောဆရာတော်ဘုရားကြီးသက်တော်ရာတော်ရှိပြည်သာလာတော်ကြီးမညှို့မလွှာရအောင်ကိုယ်စွမ်းမြင်မာတဲ့မြင်မာအောင်သာသနာပြုနိုင်စေရလို့ဘုသောနေသူနေကရွာသူရွာသားကဘာသူကဘာသားများ၏ဆရာတော်ဘုရားကြီးကျေးဇူးကုန်ပြီဆရာတော်ဘုရားရဲ့မေတ္တာတော်တွေကိုဖြင့်လေကရုထားပြီးတော့ဆရာတော်ဘုရားကြီးကလည်းမြတ်စွာဘုရားကျင့်စဉ်အတိုင်းတတ္တဝါအများကိုဖြင့်သန္တရကယောဂန္တရကဒုဗိကန္တရကကာကြီးသုံးပါးကျော်လွှားပြီးသကာလယခုကသို့ပြည့်ရည်သာသနာပရိပတ်တိသာသနာပရိဝေဒသာသနာတော်ကြီးအတို့ချေစွာတိကခံမြအောင်သာသနာပြုပြီးသကာလမဲ့ချမ်းသာပို့ချမ်းသာနိဗ္ဗာန်ချမ်းသာရှိအောင်ပြုလုပ်နိုင်ရလို့မေတ္တာတော်အနန္တနဲ့ဆရာတော်ဘုရားကြီးကကျင့်ကြံကြုတ်ဖို့အားထုတ်ပြီးသကာလယခုပြုလုပ်ခဲ့တာပါဖြင့်လက်တော်85နှစ်ပြည့်စေရတုတပင်ပွဲမှာဆင်နွဲတဲ့အခါမှာအားလုံးနေသူနေသားရွာသူရွာသားကဘာသူကဘာသားမှာမကြံအားလုံးကိုတော့ဆရာတော်ဘုရားကြီးရဲ့ကျေးဇူးကိုအနန္တကံမမြောက်အောင်ကျေးဇူးတော်ဆက်ကြတဲ့ပွဲကြီးဖြစ်ပါတယ်အဲ့တော့ဆရာတော်ဘုရားကြီး
ကြီးတက်တော်85နှစ်ပြည့်ညီကျော်၍တက်တော်အလိုက်85ပတ်ချီချခိုင်ညို့ရပ်ပြာချနိတိရေတာပူပေါ်သာတော့တို့ရတုဖြစ်ပါတယ်အဲ့ဒီရတုကိုဖြစ်ကျွန်တော်တို့ပူဇော်သူကတော့ကျွန်တော်တို့ပညာတိတိဣကာယမြေစုကျောင်းဆောင်မှာခောက်ကူကျောင်းဖြစ်ဘုဆောင်တိုက်ရေချံမြို့မှာဆရာတော်ပညာတိတိကနေဆရာတော်ဘုရားပူဇော်ပါတယ်ကြော့ပါတယ်ဂုဏ်ပြုပါတယ်ပေါ့ဗျာအဲ့ဒါကိုပြင်ကျွန်တော်တို့ဂျပန်ရွာမှာမော်ရညွန့်ရဲ့အောင်မင်္ဂလာအဖွဲ့ကြီးကနေပြီးဆရာတော်ဘုရားကြီးဂုံသူစစ်တေတာများကိုချီးကျူးပြီးတော့အလုံးစုံဘာသာလွန်ဝင်သူတော်ရှင်များကြီးကျိုးလေးစားပြီးသာဓုခေါ်နိုင်စေရန်ယခုကလို့ကျွန်တော်တို့ပူဇော်ခွင့်ရလို့ဝမ်းသာအားရစွာနဲ့ပူဇော်ပါရစေထူလာပေစွာAma
တဖန်စင်နွယ်နာမနဲ့ဒုက္ခမိဖို့ဒုက္ခမိဖို့သူဆောင်ပြကြမာကလက်ခဆန်းရှင်လာရာဆန်းရှင်လာရာလာတော်တွင်ဒုက္ခဆန်းတဲ့ဆလေးရဲ့ဆလေးဆလေးရဲ့ဆလေးဘာပဲမယွေလေအချင်းဆလွဲတိုင်းွယ်ပါလားအချင်းဆလွဲတိုင်းွယ်ပါလားတပြားထူးကြအမောပါကဖွာမြေလာသည်မာတေရာကံစွာသည်မာတေရာကံစွာဆုံးလို့စွာနဲ့ဆရာတော်ဘုရားကြီးရဲ့ပြည့်စင်ထေရုပတိကထာလို့ပြောပါမယ်ခင်ဗျာအဲ့တော့ယခုကဲ့သို့ကျွန်တော်တို့သေရတုရွှေရတုငွေရတုအဲ့ဒီလိုကျွန်တော်တို့ကြည့်ကြပါတယ်ယခုချိန်ကားကြပြန်နော်အသက်တော်အပြင်85နှစ်ပြည့်တော့သေရတုတပည့်ငွေရတုရွှေရတုအဲ့ဒီလိုအသက်50အသက်အစိတ်စပြန်တယ်ပေါ့လေအဲ့ဒီလိုမိမိရဲ့ဂုဏ်တုအပြင်ကျူထောပတာပြုပြီးတော့ယခုဟောပါကရတုများဒီကျူဝင်ရတယ်ဝမ်းသာအားရစွာနဲ့တောင်းမင်္ဂလာတကွယ်သားလုံးကဆရာတော်ဘုရားရဲ့ကျေးဇူးဂုဏ်တွေပေါ်မြို့ရတဲ့အတွက်ကြောင့်အားလုံးကတော့ဗုဒ္ဓဘာသာတော်ဝင်သူတော်စင်များကြားလိုက်ရတယ်ဆရာတော်ဘုရားကြီးရဲ့သီလဂုဏ်သမာဓိကိုပညာကိုဝိမု ക്തി ကိုဝိမု ക്തി ဉာဏတတ္တနာကိုသူစွာဂုဏ်တူးတွေကြားရတာနဲ့သာဓုဘောဝရာဖြစ်တဲ့အတွက်ကြောင့်ဝမ်းသာအားရပါတယ်အဲ့တော့မြို့မုံရွာမကွာခရီး7မိုင်ခရီး7မိုင်အနီးဝင်းနီးချင်းပေါ်ကဘာကျော်အောင်နဲ့အဟောဝီရီသွားဆောင်ပြီလေမပြည့်သီလဒီစွာတမာတိကြီးစွာပညာသီလတမာတိပညာမိခါ300နဲ့ပြည့်စုံပြီမဟာဗောဓိ1000စသည်ပြီးတော့ဒါကျွန်တော်တို့တိဆောက်ခဲ့အဲ့ဒီလိုကျွန်တော်တို့ရှိကျူနိုင်တော့ပုဂ္ဂိုလ်ကခုလိုဒီပါလန်းဒီတနာခုနဝန်တန်ကရုံတတ်တာအလားပဲဒီလို့ဆရာတော်ဘုရားကြီးဟာကျေးဇူးတော်အနန္တကြီးမားပါပြီလေဆိုပြီးတော့အားလုံးကိုတော့ဗုဒ္ဓဘာသာတော်ဝင်သူတော်စင်များကနေပြီးဆရာတော်ဘုရားကြီးမဲ့တော်ရာကျော်ရှိ၍သာသနာတော်ကြီးထွန်းရှင်းစွာတည်တံ့နိုင်မြဲအောင်သာသနာပြုနိုင်ပါစေလို့တရားဓမ္မအများကနေမေတ္တာစေရနာထားပြီးတော့အခုကဲဆိုကျွန်တော်တို့မေတ္တာပို့တရပါတယ်ထေရာအကျော်ဆရာတော်ဤဘောထုတ်ပါမအမဖွယ်ဆရာတော်ဘုရားကြီးဟာမွေးဖွားလာသည့်အချိန်ကစပြီးတော့ထုခဲ့တဲ့ဂုံထုတွေထုခဲ့တဲ့အတိတ်ထုခဲ့တဲ့နမိတ်တွေအဲ့ဒီလိုထုခဲ့သောအရာမှာဖြင့်ကျွန်တော်တို့ဘယ်မှာမွေးဖွားတန့်စင်ပါလဲအဲ့ဆိုရင်အရာတော်မြုပ်နေဆွေတွင်းဆုံးပြေရွာမှာအဲ့ဒီလိုကျွန်တော်တို့ဇာတိချက်ကျွေးမွေးရမည်ဖြစ်ပါတယ်ဖ
ဖခင်ကြီးကဦးထုံးမြမိခင်ကြီးကဒေါ်စောမြိုင်တို့ဤဝါချာတိုက်တွင်ဖတ်တန်ဆင်ပြီးယခုကကျွန်တော်တို့အလာထင်းကျော်ဆရာလောင်းလျာကိုခေါ်တင်းခေါ်ကောစာတက္ကိပါကကျွန်တော်တို့1300 1200အဲ့တော့ကျွန်တော်တို့မောင်ရှင်ဆိုဆရာတာလာထေကျော်လောင်းလျာတော်ကိုခေါ်ကောစာ1200တွင်မောင်ရှင်90နှစ်1992နှစ်တက္ကိကျုံရာဒီကုံရောက်စူပါပေါက်လေတဲ့ဝိတ်ကုံမြဲအမတပန်းရှင်တွေနမနေနှစ်ဘုကဲမိဘုံတဲ့မြတ်စွာဘုရားဒီဟိုရဲလာမှာတို့ရင်ဝိတ်လုံနေလက်တော်မြတ်ဖြန်းပြီးတော့မိဘုံမိပူဇော်တဲ့နေ့ပြောရမှာပါပဲအဲ့ဒီနေထုနေ့ညမှာဖြင့်14ရက်နေ့မှာဆရာတော်ဘုရားဝမ်းမြင်တော့စနေနေ့ပေါ့ဗျာအဲ့တော့စနေရက်စနေဖွားပဲမရွေးအချင်းစလွယ်တဲ့အဲ့ဒီဆရာတော်ဘုရားဝိပွားသည့်အချိန်ကစထုခဲ့တဲ့လက္ခဏာတွေထုခဲ့တဲ့အင်္ဂါတွေထုခဲ့တဲ့အတိတ်ထုခဲ့တဲ့နမိတ်တွေအားလုံးပြပြီးအချင်းပါဖြင့်စလွယ်စမ်းပါလာတယ်အဲ့ဒါကြောင့်ထုခဲ့တဲ့ပုဂ္ဂိုလ်မျိုးယခုချိန်ကမှာသာသနာတော်ကြီးအထုရှင်းသွားတိတာခိုင်းရင်အောင်အဲ့ဒီလိုကျွန်တော်တို့သာသနာပြုနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်ပါတယ်ကဲလိုက်တော့ယူကြဝေစာထေလောင်းလျာသူမြဖြစ်စင်မှာတောင်းတင်တော်တွေ့လောင်းလာချိန်ကာလ၌သာစွာအေးရင်မခဲတင်ပေါ်ရွှေပြိုအိတ်ဆက်နေစင်လျက်ဝဲနေတဲ့ဖွယ်စားဒီတော်မှာသာယာတူကျူတကဲဥမှာရွှေမြူသာယာချော့သိမ့်လာတော့ကောင်းစွာဆောင်ရှောက်အလောက်ဖွယ်မှာကြုံရဗျာဤတစ်ဖက်မှဖွယ်ပုံနေရွယ်မူလူမျိုးတူထူးခြားစောင့်ရှောက်လာတော့ထင်ရှားအမှန်တွေ့ကြုံများတပြား12နှစ်ရောက်လေခါတွင်ကောင်းကင်ထဲမှာငယ်လင်းတာပင်ချစ်ခင်ကျင်တာဝဲရှာတော့အစာပေးဘူးအထူးကြုံခဲ့မဖွယ်စားချောင်းမထီလောင်းလျာဟောတာကျွန်တော်တို့မတန်းတင်တော့တဲ့ရွယ်တော်9လသားအချိန်အခါအရွယ်ရောက်တဲ့အချိန်ကမှာကျွန်တော်ပကက်ဒီမင်္ဂလာပြုတဲ့ခါမှာရွှေပြောအိတ်ဆက်နေတဲ့ခါမှာကျွန်တော်နှစ်ဖွဲ့ဆောင်အောင်နဲ့ကြီးတကောင်လာ၍မာယာတွန်ကျူးပြီးတော့ပကက်ဥမာရွှေမြူသားရချော့သိမ့်လာတကက်တော့တဲ့အဲ့ဒီလိုကျွန်တော်တို့ကောင်းစွာစောင့်ရှောက်အလောက်စပွဲမှာကြုံရပြန်ဤအဲ့ဒီလိုကျွန်တော်ကြီးများလာပြီးတော့နားတယ်အကောင်တော့တပါးမပွဲသုံးနေရွယ်မူလူမျိုးတူထူးခြားစောင့်ရှောက်လာတော့စောင့်ရှောက်ခါတော့လူမျိုးကြီးဝိပုစင်ကျင်နဲ့ဒါသူတော်ကောင်းသာသနာ့ပုဂ္ဂိုလ်ပြောမှာပါဗျာအဲ့ဒီလူမျိုးကြီးလာပြီးတကားလားဆရာတော်ဘုရားကြီးဟာဘေးမတိရမခရအောင်အလိုအစသာအရာရာကြနိုင်အောင်ဆောင်နှမ်းရလို့ပရိယတိသာသနာပရိပတ်တိသာသနာပရိဝေဒသာသနာ300တို့ရှိစွာတိကျခိုင်မြဲအောင်သာသနာပြုနိုင်ရန်အတွက်ဘေးကူတမြဝဲမခရအောင်လို့အဲ့ဒီလိုကျွန်တော်စောင့်ရှောက်တဲ့လူမျိုးကြီးတူပုဂ္ဂိုလ်သူကြီးကိုလာရအောင်ပြီးတော့ဒါစောင့်ရှောက်တာပေါ့ဗျာနော်အဲ့တော့တပြား12နှစ်ရောက်လေခါတွင်ကောင်းကင်ထဲမှာငယ်လင်းတာပင်ချစ်ခင်ကျင်တာ
တော်ဝါကနေအစာများနဲ့လာကျွေးပြီးကြတော့ဆရာတော်ဘုရားအပေါ်မှာကောင်းငင်ကနေပြီးတော့လင်းတာများကနေအစာများတို့အန်ချတယ်ပေါ့ဗျာအဲ့ဒါထုခဲ့တဲ့အတိတ်ထုနမိတ်ထုပါပဲဗျာအစာပေးဘူးအထူးချိုးကဲမဖွယ်စာကြောင်းမထီလောက်လေရပညာကောဝဲမောင်တို့ကျွဲသည်တဲ့ငယ်ကြီးကမောင်တို့ကျွဲတဲ့ကြည့်စေဥစ္စာတို့ကျွဲပြီးတလားလားသာသနာတော်ရဲ့ချုပ်ချေအောင်အတိတ်ကောင်းနမိတ်ကောင်းတဲ့ဖွဲ့ပြီးဒီပညာမောင်တို့ကျွဲသည်တဝက်ဆက်တော့ခေါ်ထုံးဟောဟာခေါ်ထုံးဟော1300ငါရောင်ရတကရင်ကောင်းမြနှိဝဲရှင်ဖြစ်လေအောင်ပဆောင်သူမဆရာထေရသူနေရခေါ်ဦးရီဦးတော်စမထေမြဒီမဟာတဗျာထေစရာကစိတ်တရားကဥပိ္ပစာဟုဥပိ္ပစာနဝပြုပေစွာဒီထေရလောင်းလျာဝဲပညာကမပါနာယတညီလာတော့ရှိသေစနိယဘွယ်တော်သားရဲ့ပပိစမင်္ဂလာဆင်ပါဤနာယတသမလေးလာပြီတိလာခြင်းကိုမချို့ဆုံးစွာကောင်းစွာခြင်းဆောင်ထို့နာစတိမြည်ရှိပစ္စာဆရာများပေါ်ကျင့်ဝတ်တော်များခြင်းကြ
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn
Ah,